စစ်တူရင်ပြိုင်ပွဲတွေမှာရလတ်မကောင်းရခြင်းနဲ့အကြောင်းရင်း၅ချက်နဲ့ဖြေရှင်းနည်းတွေကိုကျွန်တော်ဒီနေ့ပြောပြပေးပါမယ်။ပြိုင်ပွဲဝင်ကစားခြင်းသည်လေးလာလေ့ကျင့်ခြင်းစစ်တူရင်ကလပ်တွင်တငယ်ချင်းများဖြင့်အပျော်ကစားခြင်းတို့နှင့်မတူကွဲပြားခြားနားသည်။ပုံမှန်အားဖြင့်ဤပြားစီရာဒို့မဟုတ်တငယ်ချင်းများနှင့်ကစားသောအပျော်ပွဲများတွင်လက်ရည်ကောင်းလေးရှိသည်မိမိလုံနိုင်သောစွမ်းဆောင်ရည်ဤအကောင်းဆုံးကိုအမြဲတောင်းဆိုသောတရားဝင်ပြိုင်ပွဲတွင်ကစားရသောအခါတွင်မူအပျော်ကစားစဉ်ကနှင့်မတူတော့ဘဲပိုရုန်းကန်ရလေရှိပြီးမျော်လင့်ခဲ့သလောက်ရလတ်မကောင်းခြင်းကိုကြုံတွေ့ရလေရှိသည်စစ်တူရင်သမားတိုင်းပြိုင်ပွဲဝင်ပွဲကစားနေချိန်မှသာမကကြိုတင်ပြုလုပ်ရသည့်အဖွင့်ပိုင်းရွေးချယ်ခြင်းပြိုင်ပွဲအတွက်အခက်အခဲဖြစ်စေမည်မဟာဗျူဟာရွေးချယ်ခြင်းစသည့်ပြိုင်ပွဲမတိုင်ခင်ပြင်ဆင်ခြင်း၌အချိန်ကန့်သတ်ဖြင့်စဉ်စားဆုံးဖြတ်ရခြင်းလို့ဖြစ်ကြသည်စစ်တူရင်မဟုတ်အကန့်အသတ်ပေါင်းတွင်းကစဉ်စားလုံးဆောင်ရသည်မိသည့်အလုံးမစူအစွမ်းကိုစူးစမ်းနေသည့်ကြားကတရံတစ်ခါလမ်းချော်တတ်သည်ထို့ကြောင့်ပြိုင်ပွဲအချို့မှာမှန်းချက်နှင့်နှမ်းတွဲမကိုက်ဖြစ်တတ်သည်မှာမဆန်းမီပြိုင်ပွဲတွင်ရုန်းကန်ရခြင်းအကြောင်းရင်းများအနက်အဓိကအကြဆုံးအချက်မှာနံပါတ်1ရလတ်မကောင်းခြင်းရှုံးပွဲများခြင်းနံပါတ်2အေးရေးမဝခြင်းလုံလောက်သည့်အနားယူမှုမရှိခြင်းတို့အပါအဝင်အစားအသောက်အိမ်အနီးစနစ်မကျခြင်းနံပါတ်3ပွဲကစားစဉ်အရေးကြီးသည့်အချိန်များ၌ဖိအားဒဏ်မခံနိုင်ခြင်းနံပါတ်4တေချာမလေးကျင့်မပြင်ဆင်ခဲ့၍မိမိကိုယ်ကိုယုံကြည်မှုအားနည်းခြင်းနံပါတ်5နိုင်လိုစိတ်ပြင်းထန်လွန်း၍စိတ်လှုပ်ရှားခြင်းတို့ဖြစ်သည်တခါတည်းဟံကံမကောင်း၍လည်းစွမ်းဆောင်ရည်ကြတတ်သည်စစ်တူရင်လိုအာကစားနည်းမှာကံအကြောင်းပြောသဖြင့်အနည်းငယ်ထူးဆန်းသလိုဖြစ်နေလိမ့်မည်သို့သောအချို့ရှုံးပွဲများမှာအကြောင်းရင်းရှာမရသင့်စိတ်ကိုပွဲတဲ့ဘလို့မှစူးစိုက်၍မရပဲဘာကြောင့်မှန်းမသိပြန့်လွင့်နေသည့်အခါမျိုးလည်းရှိတတ်သည်ကြံသည့်အရာအလုံးပြည့်စုံနေတော်လေရှင်းပြ၍မရသည့်အကြောင်းရင်းတစ်ခုဖြင့်တင့်စွမ်းဆောင်ရည်ညံ့နေသည့်အခါကံကိုယ်သာရိုးမယ်ဖွဲ့ရမည်ချိန်များလည်းစစ်တူရင်ကြုံရတတ်သည်အထက်ပါအခက်အခဲများမှာပြိုင်ပွဲဝင်မှုသည့်စစ်တူရင်သမားတိုင်းတွေ့ကြုံမှုကြသဖြင့်အထူးဆန်းတော့မဟုတ်လာပါထို့ကြောင့်အခက်အခဲခေါင်းစဉ်များအားအသေးစိတ်ဖော်ပြနေခြင်းထက်ဖြည့်ရှင်းဤကိုကျွန်ုပ်တို့ဆွေးနွေးပါမည်စိတ်ပြည့်စရာပွဲအပေါ်ထားရှိရမည်သဘောထားကောင်းဆုံးကတော့အားမလို့အားမရမကြေမနက်စိတ်ပြည့်လက်ပြည့်ဖြစ်နေသည့်သင်ခံစားချက်ကိုချက်ချင်းမေးလိုက်ပါစိတ်ပြည့်စရာပွဲဆိုဒီမှာရှုံးပွဲကိုသာဆိုလိုသည်မဟုတ်အလွယ်တကူနိုင်သိရတဲ့နဲ့အမှတ်ခွဲယူနစ်နာခဲ့ရသည့်တရေပွဲများလည်းပါသည်အထူးသဖြင့်ထိုကဲ့သို့စိတ်ပြည့်စရာပွဲကြုံရသည်မှာပြိုင်ပွဲအစောပိုင်းတွင်ဆိုလျင်အနှုတ်သဘောဆောင်အတွေးခံစားချက်များအားချက်ချင်းမောင်းထုတ်ပြင်ရန်ရည်ကြီးသည်တကယ်ကြုံရရင်ပြောသလောက်မလွယ်လက်တွေ့မှာခက်တော်လေမလုံမဖြစ်လုံရမည်မှာအနားယူပါနှစ်နှစ်ချက်ချိုင်အိပ်ဆက်ပါနောက်နေ့ပွဲအတွက်သာစဉ်းစားပါအကျဉ်းဆိုးများကဘာဝကစစ်တူရင်သမားတိုင်းမိမိလူမျိုးဘာသာနိုင်ငံဒလေထုံးတန်းယဉ်ကျေးမှုတူချင်းကိုပိုင်အကြိုက်စသည့်အချက်များပေါ်မူတည်၍နေစဉ်ဘဝရှင်သန်လှုပ်ရှားနေထိုင်စားသောက်လှုပ်ဆောင်ပုံကွာခြားကြသည်မိတို့ကွာခြားသည့်ဖြစ်စီပြိုင်ပွဲကာလအတွင်းစစ်တူရင်သမားတယောက်အတွက်အရေးကြီးသည့်မှာအနားယူခြင်းပင်ဖြစ်သည်အနားယူအားမွေးခြင်းကိုထိခိုက်စေသောအကျဉ်းဆိုးများရှိနေပါကပြုပြင်ပြီးပြေဝသည့်အစာအာဟာရလုံလောက်သည့်အိပ်ဆက်ခြင်းတို့ကိုအမြဲအလေးထားရမည်ဖီအားယုံကြည်မှုပျောက်ဆုံးခြင်းနှင့်စိတ်လှုပ်ရှားခြင်းညာတော်အဖြစ်ထိုအချက်၃ချက်သည်တခုတည်းကဲ့သို့ဖြစ်လေရှိသည်သင်ကစားရမည့်ပွဲကိုအလွန်နိုင်ခြင်းနေသည်စောင့်ရသည်ကိုပင်စိတ်မရှိတော့အနိုင်ရလတ်ကိုစာလောင်မွတ်တိတ်နေသည်ထိုခံစားချက်များကရှိလေသင်လိုခြင်းသည်ရလတ်နှင့်ဝေးလေဖြစ်တတ်သည်ထိုခံစားချက်များသည်တင့်စိတ်ကိုလွှမ်းမိုးချုပ်ကင်နိုင်ပြီးစဉ်းစားသည့်အလုပ်ကိုအနှောက်အယှက်ပေးသည်ပွဲတစ်ပွဲကစားနေချိန်တွင်တင့်စိတ်မှတည်ငြိမ်နေသည့်ကံရည်ပြင်လိုအေးချမ်းငြိမ်သက်
你呀咪，咪咪老你多，十多人个杂钱收的老婆，表兄你得你呀咪，十多人他妈刚收的嘛，十多人个杂钱啊，我觉三你呀的路，楼卡生意没看啥呀呗，个杂你呀的个表你都撇的，咪咪个杂个多，一看外面嘛，表面喇叭的，咪咪个杂外面啊。面对绵羊精品，哥把老奶奶个妈咪个哥哥个用积木面点拉米，托尼鲁妈咪个面对精品，托妈咪他妈妈昂得里细致来米，大瑞阿龙地多鼻炎，开开瑞的苦妈妈是哥身边多嘛啦，嘛好吧，今老多就我们奶奶开开面来，包包个就对呀奶奶。我娃人也阿老我，我听出来嘛。他看见八老老、八妈什么毕业的过来，中队也来的。他看到将来也把个这么细念的嘛，这么有能力，这样的姑姑，拿手一撇，百万米。不然买表个啥鸡巴？天不老就大就大，他姑妈抱那么点，胸外三年的猪肉，胸内个棉腿袄。我个杂物的地，分一点股三几吧。我嘛，边边边边一，一副股几十片，东边金龙牛，我累了，我变身呀的地多么好，难挨的累了无敌，生得的分面股个杂的片，啊，刚从下来脱起嘛脱拉米，再加变身挨的分面片，来小鲶鱼包的那铺，没出没好了，分一点面。三个杂技人，亚南的交接组面来写的，老老的秘密个皮子扎的，随便来边看杂技面嘛，宣传来的。秘密个个三大木的片，十多人来个，没地带到那边面个苏三月，十八文杂木变缅甸拉米，看来秘密个个干得他到帮那个宣传比，你是那的个啥还的个。小妈妈叫白，爷爷点点三大难题。一看我顶高点，下面追个多，下面个，我瞄两眼，最细个脸，十九眼脸，不得的，顶将顶哪来么不骂呢？不，两边这边难米。对了，亚弟面阿龙我一口变为白脸，帮手东吃个，一见变身脸，脑变为人，一口顶那么多肉多，来也。我面了的大包饼，撇了里面，感受那脸，得得细细，送上，苏三来吧，感觉妈个爷爷都个，人家打背着面饼撇的，李少妈个，十多人也打着格路嘛，过两天半个，把他变味药，点菜茶吧的，就那个李少妈个，单饭里呢，雇佣破表间撇吧的，阿老个，接触着妈的怎么样？